မဟာတက္ကရေ1382ခုနှစ်2019ဇူလိုင်လ16ရက်နေ့မှာကြာရောက်တဲ့ဝါဆိုလပြည့်နေ့ဓမ္မစကြာအခါတော်နေ့မှာရန်ကုန်မြို့ရွှေတဂုံစီတီတော်မှာတော့ဖျားဖူးလာရောက်သူတွေနဲ့စီကားနေပါတယ်။မနက်9နာရီခွဲအချိန်စီတီတော်ကြီးမှာတတိဆွန်းတင်တဲ့အခမ်းအနားကိုကတ်လူကျင်းပခဲ့ပြီးဓမ္မစကြာတရားတွေရွတ်ဖတ်ပူဇော်ခဲ့သလိုမနက်6နာရီခွဲမှာတော့ဝါဆိုသင်္ကန်းတွေကိုအာယုံခန့်မုတ်ဦးလေးခုနဲ့ဗရမျာမြရှင်မှာစက္ကန့်လူတန်းမှုတွေပြုလုပ်ခဲ့ပါတယ်။ဘာသူလာပြည့်နေ့ဒီဓမ္မစကြာအခါတော်နေ့လို့ပြောပါတယ်အဲမြတ်စွာဘုရားရှင်ကဒီစစခြင်းတရားဟောတာဟောဓမ္မစကြာတရားနိဗ္ဗာန်ရောက်ကြောင်းတရားကိုစဟောတဲ့တရားဓမ္မဆိုတာစပေါ်လာတဲ့နေ့ဖြစ်ပါတယ်တရားပေါ်ပေါက်လာတယ်လို့ဒီတန်ငါလည်းဒီမှာဟိုမြတ်စွာဘုရားကိုတရားကိုနာနေတဲ့ဣဇာဝဂိ၅ဦးဆိုတဲ့တန်ငါလည်းပေါ်လာတယ်အဲ့ဒီကနေပြီးတော့သတ္တပံတထာကံရဟန္တာတွေလည်းပေါ်လာတယ်အဲ့တော့အဲ့ဒီနေ့ဒီဟလာဝါဇူလာပြည့်နေ့ဒီတရားရဲ့တန်ဃာရဲ့ယတနာနှစ်ပါးပေါ်ထွန်းပေါ်ထွက်လာတဲ့နေ့ဖြစ်တဲ့တွေ့တာအားလုံးကအမှုမြတ်ထားပြီးတော့ဒီနေ့ကိုအဲကုသိုလ်ကောင်းမှုတွေပြုကြခြင်းဖြစ်ပါတယ်ဝါဇူဆိုတာပါဠိလိုဝါသနေခြင်းနဲ့ဆိုရွတ်ဆိုခြင်းရွတ်ဆိုနေထိုင်ခြင်းလို့အဓိပ္ပာယ်ဆောင်ပါတယ်ဗုဒ္ဓဘာသာဝင်ယဟန်တော်ရီဝါရင်းသုံးလပတ်လုံးဝီနီတော်နဲ့အညီမိမိကျောင်းမှာနေထိုင်တဲ့တင်သုံးကြတာကိုရွတ်ဆိုဂရိကဝတ်ပြုပြီးဝါကတ်နေထိုင်ခြင်းဖြစ်ပါတယ်။မဟာတက္ကရေ69ဝါဆိုလပြည့်နေ့မှာမြတ်စွာဘုရားရှင်ပြိတ္တရေတဲတဲ့နေ့တက္ကရေ69ဝါဆိုလပြည့်နေ့မှာတောထွက်တဲ့နေ့မဟာတက္ကရေ103ခုနှစ်မှာဓမ္မစကြာတရားဟူဟောခဲ့ပြီးတရားယရဏနဲ့တန်ခါယရဏပေါ်ထွန်းလာတဲ့နေ့ဖြစ်လို့ဝါဆိုလာပြည့်နေ့ဟာဗုဒ္ဓဘာသာဝင်တွေအတွက်နေထူးနေ့မြတ်တစ်ခုလည်းဖြစ်ပါတယ်။ဒီအောက်ဖက်မှာဆိုရင်ကျွန်တော်တို့ရင်ထင်းရဲတွေပေါ့နော်ရင်ထင်းရဲတွေကိုအကူကြီးချထားပါတယ်။နောက်ဓာတ်လီကာတွေမှာလည်းဓာတ်လီကာအတွက်စတင်ပိုင်ပေါ့နော်ဒီကုမ္ပဏီတွေကနေပြီးတော့လာရောက်ပြီးတော့စောင့်ပေးတာရှိပါတယ်။လျှက်စစ်အတွက်လည်းလျှက်စစ်ကနေပြီးတော့မပြည့်ရအောင်လျှက်စစ်ဌာနကတပ်ထင်ရာပုဂ္ဂိုလ်များကလည်းဒါစောင့်ရွက်ပေးထားတာရှိပါတယ်။ရည်ပြင်မှာလည်းကျွန်တော်တို့ဒီလုံကြုံကြီးများအနေနဲ့အင်အားပြည့်ကျွန်တော်တို့ဆောင်ရွက်နေတာရှိပါတယ်ဒီလိုကာလမှာစတုဒီတာကျွေးတဲ့အဖွဲ့တွေလည်းရှိပါတယ်သူတို့ကတော့အလေပြည့်စင်ရနဲ့ဒီအောက်ကားဝင်းတွေမှာဟိုအများပြည်သူဖျားဖူးတွေအဲတွာလာမှုကိုအနောက်ရှက်မဖြစ်စေဘဲနဲ့ဒါကျွေးမွေးဖို့ခွင့်ပြုထားတာလည်းရှိပါတယ်